ဒါကြောင့်ကိုယ့်ရဲ့အသိဉာဏ်တွေကိုပြည့်သွားအောင်ပြည့်ဝသွားအောင်ဘုံတို့ဘာလို့ဖို့လို့တရားနာဖို့လို့တယ်။နောက်တရားနာတာကိုပို့မတွဲနဲ့နော်။နောက်တရားတွေဆိုတာကတကယ်တမ်းပြောရလို့ရှိရင်ယေရှုဘုရားရဲ့အတွေ့အကြုံတွေပဲ။ကိုဘုံဘုံပြောနေတာကိုယ်ပိုင်အယူအဆနဲ့ကိုသိတာမြင်တာဘာမှမပါဘူး။ကိုယ့်ရဲ့အသိဉာဏ်ကိုပြောနေတာမဟုတ်ကိုသိကိုမှလည်းပြောလို့ဆရာအသိဘာမှမရှိဘူးတကယ်က။ဟုတ်လား။ဘုသူအတိညာဉ်ကိုအမိပြုပြီးတော့ဘုသူပြောခဲ့တဲ့အတွေ့အကြုံကိုပြောနေတာဆိုရသော်ဘုရားပြောခဲ့တာကိုပြောနေတာဟုတ်လားဒါကြောင့်တချို့အတွေ့အကြုံတွေကဟာကိုယ်တိုင်ဘဝနဲ့ရင်းပြီးတော့ရှားရမယ်ဆိုရင်ဒီဘဝမျိုးနဲ့နောက်ဆယ်ဘဝလည်းမသိနိုင်သေးဘူးအခုမြတ်စွာဘုရားသူ့ဘဝပေါင်းများစွာရင်းနှီးပြီးတော့ပါရမီဖြည့်ပြီးတော့တိလာခဲ့တဲ့အတိပြောရရင်အတွေ့အကြုံဒါတွေကိုမြတ်စွာဘုရားတခါတည်းလူရင်းကြအောင်ချပြခဲ့တာဟုတ်တယ်မို့လားအဲ့ဒီဥစ္စာကိုဖုန်းဖုန်းတို့ကအလွန်မှကိုပဲကံကောင်းထောက်မှဆိုဖြင့်ဖြက်လန်းကနေပြီးတော့နားထောင်ခွင့်ရနော်အတွေ့အကြုံကြောင့်ဖြစ်တဲ့အသိဉာဏ်ကိုကိုယ်တိုင်တွေ့စရာကြုံစရာမလိုပါဘဲနဲ့နော်ဘာလို့တာတော့တရားနာခြင်းအပြင်ဘုန်းဘုန်းတို့ကလွယ်လွယ်ကူကူရလိုက်တာ